KNU Baho Uzi Committee Way, Pados Hot Tibet Toha, a soyan and yin jay swinin is in a dream, Niga and Yabanga, Jango Mingladon Sisioma, Quelon Gavare, a Tizago RFA Trinda, Manyinji Piga, Trin Pipu Tavareshe. Kayan Yoda C. Yoye, Gonsong de Upite, Pados or Tibet Toha, Jango Mingladonga, contained a town sent Damaros Sisioma, Dayao Seguamu Kaiunate a dream, Niga and Ya, Senai, don't a condemnate Chima, Quelon Dogavare. ကျွန်တော်မဟုတ်တင်ရှိကြဘူး။ယူရီယာပဲကူရင်လည်းဖန်ခံတယ်။ဟိုကိုယ့်ဘာမှဖြစ်ခဲ့တာလည်းသူမှလက်ဆုပ်လက်ကံကင်ဘာမှမရှိဘူး။သူကအဲ့ဒါတစ်ခုပဲလုပ်ချင်တယ်။ ခါရာပြာတဲ့ခင်ပါရှိတော်မူ၍လမ်းကြီးတစ်လျှောက်လုံးမှာခါရာပြာတဲ့ခင်ပို့ဆောင်ခြင်းအဖြစ်အရာအားလုံးကိုအောင်မြင်စွာနဲ့ရောက်ရှိနိုင်ခွင့်ရွဲ့ခါရာပြာတဲ့ခင်ထံတော်မှာဒီလိုဆက်ကအနာစွတောင်းမှုဖြစ်ပါတယ်။စွတောင်းပြီးတဲ့နောက်မှာဆရာမဒေါက်တာဝိထာတရားမှတ်နေ၍ကောင်းကြီးတောင်းခံပေးဖို့ရန်အတွက်မြစ်တရားရခါပါတယ်။စွတောင်းဆက်ကနေကြပါဘူး။ကိုရောရှင်ပြာ ဖရိုးစောဒေဗစ်ထောဟာနှစ်ပေါင်း60ကျော်ကြာတိုက်ပွဲတွေဖြစ်လာတဲ့ပြည်ထောင်စုအစိုးရနဲ့ကရင်အမျိုးသားအစည်းအရုံးတို့ကြားငြိမ်းချမ်းရေးတည်ဆောက်ရာမှာအဓိကအခန်းကဏ္ဍကနေပါဝင်ခဲ့သူတဦးဖြစ်တယ်လို့သမ္မတရုံးဝန်ကြီးဦးအောင်မင်းကပြောပါတယ်။ဟိုကကျွန်တော်ငြိမ်းချမ်းရေးဦးတကယ်ကျင်းတဲ့လူတော့ကျွန်တော်ဒီကျင်းတယ်ဒီဘက်နဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအားလုံးသူ
ပရိုဆိုဒေးဗစ်ထောင်းရဲ့ယင်းဒီခဲ့တဲ့ကာလတွေမှာသူဟာငြိမ်းချမ်းရေးကိုအမှန်တကယ်လိုလားသူတယောက်ဆိုတာမြင်တွေ့ခဲ့ရတယ်လို့ငြိမ်းချမ်းရေးအကျိုးဆောင်ဦးကျော်ရင်လိုင်ကအခုလိုပြောပါတယ်။ဆိုရတော့မမမနာဝမနာသူယောက်ကြီးတဲ့ကိုပြောခဲ့လို့တော့သူကငြိမ်းရေးလို့ထင်တာ။ပရိုဆိုဒေးဗစ်ထောင်းရဲ့နောက်ဆုံးအချိန်တွေမှာအတူရှိနေခဲ့တဲ့တနယ်ရဲသားဟင်္ဒရာဇာတိဖြစ်တဲ့ရ
David Toye, and your mazo, your linger digu, Pianle Pio Piagavare. To appear out to Roddy, Pirima, you have a particular career, Alamas in Mutin and Hanwan, Alamas, who has been Mahabjong, a chief, Kadayan, Alan Puin, and two networks and Nibu, Yin Chaka, the Jump Project from Yin Madison, a young brother. ငယ်ငယ်ဟောပြောမယ်သူတော်မယ်နေရှင်ဘီလ်ဒင်းမှာနေအဲ့ဒါပြောင်းတော့ဝယ်မယ်လို့ကြားမယ်ဆိုတော့ပြောပါတယ်ရှန်ကုန်တိုင်းဒေသကြီးကရင်တိုင်းသားရဲ့ရာဝန်ကြီးဦးစောထွန်းအောင်မြင့်ကဖတ်တော်စောဒေးဗစ်ထော်ကွယ်လွန်သွားတာဟာငင်းကြိုင်းတိဆောက်မှုအတွက်ဆုံးရှုံးမှုကြီးတစ်ရပ်ဖြစ်တယ်လို့ပြောပါတယ်ဟုတ်ကဲ့ကျွန်တော်တို့ငင်းကြိုင်းကိုပေါ်ဆောင်တဲ့အဓိကပုဂ္ဂိုလ်
Padoso David Toy Yogalago, Tiganiman and Nanaiga, Mingalaram Sese Yongani, Nyavri Mugo, Tesamo Pinsin Nijay Mabe, Tamarayo Wenji Uame, Ninja Josani, Tamaro Yashi Riga, Unu, Karawab, you know Sir Kajabare. The
ချောင်းကိုရာခုနှစ်ဆက်ကိုခုနှစ်ကကရင်အမျိုးသားအစည်းအရုံးကိုဝင်ရောက်ခဲ့တဲ့ဖရိုစောဒေးဗစ်ထောဟာကွယ်လွန်ချိန်မှာအသက်65နှစ်ရှိပြီဖြစ်ပြီးဇနီးနဲ့တာသမီ9ယောက်ကျန်းခဲ့ပါတယ်။